50ကျေးဇူးသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့နှစ်ထိုးကြီးမှာဓာတ်တန်ရာတွေနဲ့ကွယ်လွန်နေတဲ့အမျိုးသားအလောင်းတစ်လောင်းတွေ့ရှိတဲ့အကြောင်းကိုဖော်ပြပေးပါမယ်။မန္တလေးတိုင်းဒေသကြီးနှစ်ထိုးကြီးမြို့နယ်ကွေးပင်တော်ကျေးရွာနှစ်ထိုးကြီးကွေးပင်တော်ကျေးရွာသွားတဲ့မြေသားလမ်းဘေးကရှာကင်းထဲမှာဓာတ်တန်ရာတွေနဲ့ကွယ်လွန်နေတဲ့အမျိုးသားအလောင်းတစ်လောင်းတွေ့ရှိခဲ့တယ်လို့သိရပါဗျ။ဇန်နဝါရီလ28ရက်နေ့လည်တနာရီအချိန်လောက်ကခွေးပြည်တော်ကြီးရွာမှာနေထိုင်တဲ့ဥလာထုံပိုင်ဆိုင်တဲ့ရှာကင်းထဲမှာအမည်ပတိအသက်35နှစ်အရွယ်အဖြူအညူရောင်လက်တော်အင်းကြီးအနီနဲ့ရောင်အကွက်စိတ်ပစိုးဝစ်စင်ထားတဲ့အမျိုးသားတယောက်ကတော့ရင်ဘတ်ထိုးသွင်းတံရ2ချက်ဝမ်းပိုင်ထိုးသွင်းတံရ10ချက်လက်ပင်ဖိဖြက်တံရ1ချက်နဲ့လက်ကျောက်ွယ်လွန်နေတယ်လို့သိရပါဗျ။လက်ရှိမှာတော့လုံချိုရဲတပ်ဖွဲ့ဝင်တွေဟာအဲ့ဒီရှုပ်လောင်းကိုနှထိုးကြီးပြည်သူစေယုံစီကိုပို့ဆောင်ထားလိုက်ပြီးဖြစ်ကလိုအပ်တဲ့စစ်ဆေးမှုတွေတဲဟခံဖမ်းဆီးရမိရေတွေကိုဆောင်ရွက်နေပြီလို့သိရပါတယ်။ဆက်လက်ပြီးတော့လည်းတနုပြူရန်ကုန်ကားလမ်းမှာကုန်တင်ကားနဲ့စီပေါစာရင်ဝင်တိုက်လို့စီပေါစာရင်မောင်းကွယ်လွန်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။အေရဝတီဒေသကြီးတနုပြူရန်ကုန်ကားလမ်းမိုင်တိုင်းအမှတ်14နှစ်ဖာလုံးနဲ့14မိုင်3ဖာလုံးကြားမှာဒီနေ့မနက်6:40မိနစ်အချိန်လောက်ကနစ်ဆန်မျိုးစာအဖြူနီရောင်ကုန်တင်ရင်နဲ့စီပေါစာရင်တို့မျက်နှာချင်းဆိုင်တိုက်မိခဲ့ပြီးတော့စီပေါစာရင်မောင်းကွယ်လွန်သွားခဲ့တယ်လို့သိရပါဗျ။ရင်တိုင်းမှုဖြစ်ပွားခဲ့တဲ့အချိန်သိရလိုက်တဲ့အချိန်မှာတော့တနုပြုံမျိုးနဲ့မိသက်စကန်ကတရေမိသက်တပ်ပေါင်းနေဟာတက်ဆိုင်ညာအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့ကယ်ဆယ်ရေးလုပ်ငန်းတွေတွားရောက်လုပ်ကိုင်ခဲ့ကြတယ်လို့သိရပါဗျ။ဒီဖြစ်စဉ်မှာတော့စီပေါစာရင်ပေါ်လိုက်ပါလာတဲ့ရင်မောင်းအမျိုးသားတအုပ်ကွယ်လွန်ခဲ့ပြီးရင်နောက်လိုက်ကြားတူကတော့စွန့်ရတဲ့ထိခိုက်ဒဏ်ရာတွေနဲ့ဒနုပြူပြည်သူစေယုံကြီးမှာစစ်ကူတာမှုခံယူနေရပြီဖြစ်ပါတယ်။ရင်နောက်လိုက်ကတော့ပုံနမလူမှုကွန်ရက်အသင်းကလူနာတင်ရင်နဲ့ဒနုပြူမျိုးနဲ့ပြည်သူစေယုံစီကိုပို့ဆောင်ထားတယ်လို့သိရပါတယ်။ဆက်လက်ပြီးတော့တောင်ကြီးမြို့စစ်တပ်တို့မှစစ်တပ်ကတပ်ဆွဲပြီးညာစိန်တောင်ပေါ်မှာလည်းနက်နက်ကြီးနဲ့ချိန်ယူနေတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှမ်းပြည်နယ်တောင်ကြီးမြို့တောင်ကြီးတပ်ချေလိုက်နမ်းမကြီးဘော်ကစစ်တပ်တို့မှဇန်နဝါရီလ29ရက်နေ့ပိုင်းကစလို့စစ်ကောင်စီတပ်တွေတက်ဆွဲထားတယ်လို့စစ်ကြောင်းနဲ့နှိစက်သူတို့ကဆိုပါတယ်။လူဝင်ရတော့20-30လောက်ရှိမယ်။လက်နက်ကြီးကလည်းပါတယ်။ဘန်ကာတွေကစောင့်နေပြီ။ကျောင်းအနေထားကတော့ပုံမှန်ပါပဲလို့သူကဆိုပါတယ်။ဇန်နဝါရီလ26ရက်နေ့ကတည်းကစစ်တပ်တို့နဲ့တောင်ကြီးတပ်တို့ရဲ့ကျောင်းအိတ်ကျောင်းစားပေါ်လာဆောင်တွေကိုပိတ်သိမ်းလိုက်ပြီးမြေကျောင်းသားကတော့မပိတ်သေးဘူးလို့ဆိုပါတယ်။အလားတူညာစင်းတောင်ပေါ်မှာလည်းစစ်ကောင်စီကတက်ဆွဲထားပြီးလက်နက်ကြီးနဲ့ချိန်ထားတယ်လို့သိရပါတယ်။ကာမော်သွားခဲ့တဲ့တရင်ရင်းမြစ်တို့ကတော့စီကြောင်ပေးကတက်တဲ့လမ်းနဲ့ကွန်ပျူတာတက်သူတက်တဲ့လမ်းကဖိချလိုက်ပြီးဖျက်ဖြူအေးစီတွေကပဲတက်လို့ရမယ်ပိတ်ထားတဲ့လမ်းတွေကလည်းလက်နက်တွေတင်းနေတယ်လို့ဆိုပါရယ်ဒါ့အပြင်တောင်ကြီးမြို့ဝင်စစ်စေးဂိတ်တွေဖြစ်တဲ့ကန်ကြီးရက်ွက်မြစ်ထွားတန်လန်းဂိတ်နဲ့နေမိုင်ဂိတ်တွေမှာလည်းပြူစောတိနဲ့စစ်မှုထမ်းဟောင်းတွေတက်ဖြစ်ပြီးတော့ဖျက်သွားဖျက်လာပြည်သူတွေကိုငွေညှစ်နေတယ်လို့သိရပါရယ်တောင်ကြီးမြို့နယ်12မိုင်တောင်ဝေးကွာတဲ့ဟိုပေါ်မြို့နယ်ခြေကပညာကျောင်းတွေကိုတော့ရက်ကန်တပ်ရှိပိတ်ထားစေဖြစ်ပြီးပြည်သူစင်ရတွေအားမစုဆောင်းနေတယ်လို့လည်းသိရပါရယ်ဆက်လက်ပြီးတော့ရန်ကုန်မှာမိသားစုအစင်းနဲ့ဒုတိယအကြိမ်ကောက်ခံနေတဲ့အတွက်ပြည်သူတွေကစိုးရိမ်နေကြတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရန်ကုန်ကရက်ွက်တချို့မှာတော့မိသားစုအစင်းတွေကိုဒုတိယအကြိမ်ကောက်ခံလာကြောင်းမြေနိုင်ခိုင်းမှာကိုပြည်သူတွေစိုးရိမ်နေရတယ်လို့ရန်ကုန်မြို့ကန်ထံကသိရပါတယ်။ရန်ကုန်မြို့မှာတော့2023ခုနှစ်ကရက်ွက်လိုက်မိသားစုအိမ်ဆောင်စုစင်းရင်အချက်လက်တွေကိုအုတ်ချွေမှုရုံးတွေကကောက်ခံခဲ့ပြီးတော့ဒီနှစ်မှာလည်းမိသားစုဦးရင်စင်းကိုရက်ွက်အုတ်ချွေမှုရုံးတွေကထပ်မံကောက်ခံနေတဲ့အတွက်မင်းနိုင်ခံပြီးတော့ပြည်သူ့အဖြစ်စုဆောင်းခံရမှာကိုပြည်သူတွေကစိုးရိမ်နေပါတယ်။ပထမတစ်ချိန်ကောက်တုန်းကအိမ်သားဓာတ်ရဲ့အသေးစိတ်ချက်လက်တွေကိုအကုန်ကောက်တယ်။ဒီတစ်ခါလာကောက်တာကြတော့အိမ်မှာလူဘယ်လောက်ရှိလဲ။အိမ်တော်ဦးစီးကဘယ်သူလဲဆိုတာတော့ပဲကောက်သွားတယ်။အသေးစိတ်တော့မကောက်ဘူး။ရန်ကုန်မှာလည်းတခြားဒေသတွေကတော့မင်းနိုင်ခံပြီးစစ်မှုထမ်းကိုင်းမှာကိုစိုးရိမ်နေကြတယ်လို့ရန်ကုန်မြို့ကန်တွေကဆိုပါတယ်။စစ်တပ်ဟာသူတို့ရဲ့ရော့ရော့လာတဲ့ဆင်ရတွေကိုပြန်လည်ဖြစ်တင်ဖို့အတွက်ဒေသတော်တော်များများမှာအသက်18နှစ်ကနေအသက်50နှစ်အတွင်းအမျိုးသားတွေကိုမင်းနိုင်ခိုင်းပြီးတော့ပြည်သူ့ဆင်ဖြစ်စုဆောင်ကရှေ့ရက်စစ်မှန်ပြင်းနေစေလွတ်တာနဲ့လုံခြုံရေးဆောင်ခိုင်းတာတွေကိုလုံဆောင်ခဲ့ရှိပါတယ်။မျိုးရတွေမှာပြည်သူ့ဆင်ဖြစ်နဲ့စုဆောင်ခံရမယ်ဆိုရင်တော့ရှောင်နိုင်ဖို့မလွယ်ကူတာကြောင့်သူတို့ပေးတဲ့စစ်ပညာကိုသင်ယူကစေလွတ်ခံရတဲ့နေရာကနေလွတ်မြောက်ဖို့အတွက်တင့်တော်သူတို့ကြံစည်စေလိုပြီးမဲပေါက်ထဲသူတွေအနေနဲ့လဲတော်ထိုင်ရေးတက်ဖွဲ့တွေနဲ့ကြိုတင်ချိတ်ဆက်ပြီးတော့အတွင်းကသတင်းတွေကိုပေးတာမျိုးဓာတ်ကူပြောင်းရေးအတွက်ကြိုတင်စီစဉ်တာမျိုးတွေလုံဆောင်ထားတဲ့နေလို့စီရီယယ်စစ်သားတွေကအကြံပြုပါတယ်။လက်ရှိစစ်တပ်ဟာမဲနိုင်တာမဲပေါက်သူတွေစစ်တင်နဲ့မတက်ရောက်ရင်ငွေကျပ်70သိန်းကနေသိန်း20လောက်နဲ့လူစားထိုးခွင့်ပေးထားရတယ်လို့လည်းသိရပါတယ်။ဆက်လက်ပြီးတော့မြင်းပြမှာရှိတဲ့စစ်ကောင်စီရဲ့ခမာယာ380ကိုစစ်ကူအစမပြတ်ပို့နေပြီးမြင်းအေးရဲ့သိမ်းပိုက်တာကိုခံလိုက်ရတဲ့အကြောင်းကိုဖော်ပြပေးပါမယ်။ချက်ခိုင်ပြည်နယ်မင်းပြမြို့မှာရှိတဲ့စစ်ကောင်စီရဲ့ခမာယာ380ကိုယမန်နေ့ဇန်နဝါရီလ28ရက်နေ့ကရခိုင်တပ်တော်အေကတိုက်ခိုက်သိမ်းပိုက်ထိ ंछ ုံနိုင်ခဲ့တဲ့ကြောင်းကိုကတပ်မတော် MND တအောင်းတပ်မတော် TNN နဲ့ရခိုင်တပ်တော် AA ညီနောင်မမိတ်အဖွဲ့ရထုတ်ပြန်ကြေညာသိရပါဗျ
ညမျိုးကိုစစ်ကောင်စီကကုန်းချောင်းရှိကြောင်လေကြောင်အတုံးပြုတ်ကပိတ်ဆို့တိုက်ခတ်လျက်ရှိပြီးတော့စစ်ရင်အနေနဲ့စစ်ကိုအင်အားပိုတိုးချက်နေပေမဲ့ရှမန်နေမှာတော့သူတို့ရဲ့ခမာရ 300ရက်ခမာရ 389 ရက်ကပြင်းထန်ထိုးစစ်ဆင်ပြီးစတင်တိုက်ခိုက်ကစစ်ကောင်စီဘက်ကလေကြောင်းရှိကြောင်းတာမကဘဲနဲ့ဒုံးတွေပါအုံပြုတ်ပြီးတော့ဘုံကျဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ရခိုင်တပ်တော်အေအေကမင်းပြမြို့မှာရှိတဲ့စစ်ကောင်စီရဲ့ခမာရ 300ခုနဲ့ဆက်ကိုခမာရ 380ခမာရ900လေးဆက်တဲ့ စစ်ကောင်စီရဲ့ကြံရှိတဲ့စစ်ကန်ဒီမှာလည်းမြေပြင်ထောက်ဖို့လမ်းကြောင်းပိတ်ဆို့ဖျက်ထောက်ခံရတဲ့အတွက်ရေချောင်းအုံပြုတ်ပြီးတော့အင်အားဖြည့်နေပေမဲ့အေရဲ့ခြားပြတ်တိုက်ခိုက်တာကိုခံနေရတဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တွေတင်းဆုံမှုများပြပြီးတော့ဆက်လက်နဲ့ပစ္စည်းတွေပါဆုံးရှုံးခဲ့ရကြောင်းသိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ20ရက်ကလည်းရေချောင်းကထောက်ဖို့အင်အားဖြည့်လာတ
အခုလက်ရှိမှာတော့ရခိုင်တပ်တော်အရေးကမြေပြားမှာကြန့်ရှင်းနေတဲ့ဆွေးကောင်းစီရဲ့တက်စကန်လေးကိုဆက်လက်ပြီးတော့ခန်းကောဟာကာလမ်းမှာတော့ကုန်တင်ရင်တစ်စီ၆ထဲကြာလို့ရင်းမောင်းတည်ဆုံသွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ချင်းပြည်နယ်ဟာကာမြို့ကန်ကောဟာကာလမ်းမှာတော့ကုန်တင်ရင်တစ်စီ ၆ ထဲကြာလို့ရင်းမောင်းတည်ဆုံသွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ချင်းပြည်နယ်ဟာကာမြို့ကန်ကောဟာကာလမ်းမှာတော့ကုန်တင်ရင်တစ်စီ ၆ ဇန်နဝါရီ29ရက်နေ့တော့မနက်7:00နာရီမှာတော့ဖြစ်ပွားခဲ့တာဖြစ်ပြီးရင်းမောင်းအမျိုးသားတအူးတည်ဆုံပြီးတော့ရင်းနှောင်းလိုက်အမျိုးသားတအူးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဆက်လက်ပြီးတော့မီဇိုရန်ကလုံလေခရိုင်မှာတာမန်ထက်ကြီးမာတဲ့လူဦးကောင်းအရိုးစုတွေ့ရှိတဲ့အကြောင်းကိုဖော်ပြပေးပါမယ်။မီဇိုရန်ပြည်နယ်လုံလေခရိုင်ချမ်းဖီးရွာမှာတော့တွေ့ရှိခဲ့တဲ့လူဦးကောင်းအရိုးစုကတော့တာမန်ထက
မှာတော့လူသက်ခံထားရတဲ့အမျိုးသားအလောင်းတလောင်းမနေ့ကဇန်နဝါရီလ29ရက်နေ့နေ့ပိုင်းကတွေ့ရှိခဲ့ပြီးတော့လူသက်မှုဖြစ်နိုင်တယ်လို့ဒေသခံတွေကဆိုပါတယ်။ကွယ်လွန်သူဟာလက်မပင်ရက်ကွက်မှာနေထိုင်နေအေးမအောင်ဆိုသူဖြစ်တယ်လို့သိရပြီးကွယ်လွန်သူရဲ့ဘေးမှာပေါက်ပြားတလက်တွေ့ရှိခဲ့တယ်လို့ဆိုပါတယ်။သူ့ရဲ့အင်ကမြင်လိုက်ရက်ကွက်မှာသူကအဲ့ဒီမှာမနေဘဲနဲ့ဒီမှာအရင်သေးဆောက်ပြီးလာနေနေတာ။သေတာနှစ်ရက်လောက်ရှိပြီလို့လည်းကြားတယ်။ဒီနေ့ကျကမှသူတည်နေတာတွေ့ရတာလို့ဆိုပါတယ်။ကွယ်လွန်သူကိုအောင်မဲမျိုးမင်းကိုအရှိဘက်လွယ်မကန်ရွာသွားတဲ့လန်ဒရာအနီးမှာပါမိုင်းကန်တိုက်တဲ့စေယုံအပြင်မှာတွေ့ခဲ့တာလို့သိရပါဗျ။မတင်ကားတဲ့တရားခံတအုပ်ကိုတော့ဖမ်းဆီးထားတယ်လို့လည်းသိရပါဗျ။